အားလုံးမင်္ဂလာပါရှင်ယူနစ်ချရပူချန်နေရာနေကြိုဆိုလိုက်ပါတယ်အဲ့တော့လက်ပ်တော့ဆိုရင်ပုံမှန်ပါမှာပြီးတော့ပရီမီယံဆန်မှာဒီလိုမျိုးအချက်လက်တွေအားလုံးနဲ့ပြည့်စုံတဲ့လက်ပ်တော့မျိုးကိုမှာစိတ်ဝင်စားကြရတဲ့တွေ့တွေ့ဒီနေ့မှာတော့ဒီကကပအပါဆုံးအထွာပေါ်တေဘယ်လက်ပ်တော့တစ်လုံးဖြစ်တယ် ASUS Zenbook S13 OLED 2024 model ကိုရီဗျူးလုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့အဲ့နဲ့ကြည့်လိုက်ရအောင်ဒီ ASUS Zenbook S13 OLED ရဲ့ 2023 model ကလည်းအဲ့ review လုပ်ပေးခဲ့သလိုပဲအခု 2024 model ကလည်း quality ဘိုင်းမှာဆိုရင်ပေါ်ပေါ်ပါပါကြည်ကြည်လေးလေးဖြစ်ုံတွေမဟုတ်ဘဲနဲ့တဘွားပုံရင်းချင်တဲ့ကန့်ညှိမှုရှိပြီးတော့ထိခိုက်မှုနည်းတယ် recycle ရော eco friendly material ကိုအဓိကထားသုံးပေးထားတယ်အဲ့ဒီ unit မှာဆိုရင်လည်းဈေးလာဝယ်တဲ့ customer တွေကို တစ်ခါတော့ plastic 8 တွေစားထက်ခါထက်ခါပြန်လည်ပြီးတော့အသုံးပြုလို့ရတယ် ဒီစကေဘတ်တွေကိုပေးလာခဲ့ရဆိုရင်တော့အခုချိန်မှာတော်တော်လေးလေးကြာခဲ့ပြီ။ဤရဲ့ကဘာကြီးကိုချစ်တယ်ဆိုလို့ရှိရင်တော့ပလတ်စတစ်သုံးတာကိုဖျက်ချဖို့ဤကတိုက်တွန်းလိုက်ချင်ပါတယ်။ပထမအဦးဆုံးအနေနဲ့ဤတို့သူ့ရဲ့ဒီဇိုင်းပိုင်းကိုကြည့်မယ်ဆိုရင်တော့ဒီလက်ပ်တော့မင်းမင်းချင်းဤ 3D ထားမိသွားတခုရှိတယ်။အဲ့ဒါတော့အဖုံးပေါ်မှာသုံးမိထားတဲ့ကုန်တင်ပဲ။မဂနီစီယံလူမီနီယံတတ်ထုဆက်နဲ့လုပ်ပေးထားတာကမှလက်နဲ့ကင်ကြည့်မယ်ဆိုရင်မတ်တိုက်ကုန်တင်လိုမျိုးနည်းနည်းထူးခြားတယ်။ ASUS A logo ပါမယ်ပြီးဆန်ပုတ်လိုကိုပါမယ်။ကမ္ဘာအပါဆုံးလက်ပ်တော့ဆိုတဲ့အတိုင်းပဲသူ့ရဲ့အထူရာတော့1cm လောက်ပဲရှိပြီးတော့လေးချိန်ကလည်း1kg လောက်ပဲရှိတယ်။လက်တစ်ဖက်ထဲနဲ့လွယ်တကူဖွင့်လို့ရပြီးတော့သူ့ရဲ့ OLED display ကလည်းလုံးဝကြွေသွားမယ်။ဘေးပေါင်ပပလေးတွေနဲ့13.3 inch 2.8K resolution OLED display ကအရောင်ထက်ဆိုတောက်ပြီးတော့အရောင်ထက်တိကျမှုကလည်း 100% DCI P3T ဆိုတော့ display ပိုင်းကတော့ပြပြောစရာဘူးမရှိဘူး။ brightness လည်းတော်တော်လေးလင်းနေဒီ laptop က touch screen တော့မဟုတ်ဘူး multimedia ဘိုင်းအတွက်အဲ့လိုရုပ်ရှင်ကြည့်တာတခြင်းနားထောင်တဲ့အခါတွေမှာဆိုလို့ရှိရင် OLED display အမိုက်စားနဲ့အတွဲညီမဲ့ Dolby Atmos တန်စနစ်နဲ့ Harman Kardon speaker ကိုထည့်ပေးထားတယ်အတန်ထပ်ပိုင်းကတော့တော်တော်လေးကိုကောင်းတယ်ဒီလိုကိုယ်ရယ်ပပသေးသေးလေးထဲမှာဒီလောက်ကောင်းတဲ့ speaker ကြီးထည့်ပေးထားတာတော့တော်တော်လေးကို impressive ဖြစ်စရာကောင်းတယ် keyboard ကတော့ LED backlit keyboard ပါပြီးတော့စာရိုက်ကြည့်ရတဲ့လောက်လည်းလုံးဝမိုက်တယ် laptop site ကသေးလို့ဆိုပြီး key တွေ စုပြုံနေရမျိုးလည်းမရှိဘူး touchpad ကလည်း clash touchpad ကိုမှ multi touch လည်းသုံးလို့ရတယ်ဒီ Zenbook S13 OLED မှာအချီးကျူးချင်တာတစ်ခုကတော့ဒီလိုကိုယ်ရယ်ပပသေးလေးထဲမှာ iron port ကြီးစုံညောင်းထည့်ပေးထားတာပဲဘယ်ဘက်မှာဆိုရင် full size HDMI port နဲ့သနားပေါက်4 USB Type-C port နှစ်ခုပါပြီးတော့ညာဘက်မှာကတော့ USB 3.2 Type-A port နဲ့ 3.5mm audio jack ပါတယ်လိုအပ်တဲ့ port တွေလည်းပြည့်စုံစုံပါပြီးသားဆိုတော့ဒုံကေဘိုင်နဲ့လည်းရှုပ်နေတော့ဘူးပေါ့ဝက်ကန်ကတော့ window hello face lock ရရတဲ့ Full HD iron ဝက်ကန်ကိုသုံးမိထားတယ်ရုပ်ထွက်နဲ့ mic quality ကတော့အားလုံးလည်းအခုကြားနေရတဲ့အတိုင်းပါပဲရုပ်ထွက်ကအတန်ထွက်ကကြည်ကြည်လေးလေးပြပြတတ်တတ်ရှိပါတယ် ကျုပ်ထပ်ပေါ်ကအောင်လုပ်ပေးတဲ့ AI snake တွေလည်းပါတာဆိုတော့တော်တော်လေးကိုမိုက်တယ် laptop ကသေးလေးဆိုပေမဲ့ performance မှန်ရတော့ပို့သေးသေးတော့မဟုတ်ဘူးနော် hardware specs တွေနေကတော့ Intel Core Atrax 7155U CPU Intel AI Boost MPU Intel Iris HD Graphics LPDDR5/8/16GB နဲ့ PCIe NVMe SSD 1TB ပါတယ် ဂိမ်းကြီးရေစောတဲ့အခါမျိုးကလွင်ရင်တန်တဲ့ခြေနေမျိုးမှာအဆင်ပြေပြေသုံးလို့ရတယ်ဂျူရယ်ဖန်ကိုလင်း snake ပါပြီးတော့ဤတို့ဖန်တန်ကလည်းတိတ်မကျေဘူး performance tech reset တွေကိုတော့ဒီမှာကြည့်လို့ရပါတယ် ပေါ်တယ်ဘယ်နေနဲ့သုံးရတဲ့ laptop တစ်လုံးမှာ အဓိကကြတဲ့ဘက်ထရီကလည်းသူ့ရဲ့အားသားချက်ထဲမှာပါတယ် 63Wh ဘက်ထရီ ပါပြီးတော့ပုံမှန် lightweight test တွေပဲသုံးမယ်ဆိုလို့ရှိရင်ရုံးမှာတနေ့လုံးနေပါသုံးလို့ရနိုင်တယ်သုံးတဲ့ software တွေပေါ်မူတည်ပြီးတော့ battery life ကတော့ကွာသားနိုင်တာပေါ့ laptop လေးကတကယ်ကိုပေါ့ပေါ့ပါရှိတယ်လို့ charger လေးကလည်းလုံးဝသေးသေးလေး
ဆာလာဝဲရှိရဲ့ 65 watt type feature ကြောင့်ထည့်ပေးထားရဲ့ပြောရလဲဆုံသွားပြီဆိုတော့ဒီ ASUS ZenFone S13 OLED တို့အားလုံးလည်းစိတ်ဝင်စားနေကြလောက်ပြီလို့ထင်တယ်ဒီ laptop လေးရဲ့ဇင်းနှုန်းလေးကတော့ USD 1299 ပါဒီ laptop လေးနဲ့ပတ်သက်ပြီးတော့အသိချင်တာ share ဆိုလို့ရှိရင် comment မှာမေးခဲ့လို့ရပါတယ်ဒီနေ့ video လေးကတော့ဒီလောက်ပါပဲအားလုံးနောက်ထပ် video တွေမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲ bye